ကဲရာဒီဦးလေးရာဒီဥဒုလေးကနော်အမလေးအတန်းဒီဘယ်ထွက်လာပြီအေးသူရောက်လာပြီဒါကအဲ့အဲ့အဲ့အင်္ဂလိပ်ခေတ်ပေါ့အင်္ဂလိပ်ခေတ်တူတူပဲတူတူပဲအဲ့ဒီခေတ်တော့ဘယင်ကနေခဲ့တဲ့အိမ်ဒါကြောင့်ဆိုတာ Governor House ဆိုပြီးတော့အထက်မှာဒီအဲ့အရင်တော့နေခဲ့တဲ့ဒီဘယင်ခံတွေရဲ့ဒီပုံတူဒီဆီလီကွန်ရုပ်တွေပါအထက်မှာရှိတယ်အရန်တက်ဝင်သွားလို့ပါတော်တော်ကားလေးလားတော့မကြည့်ဘူးတော့မကြည့်လိုက်ပြို့လိုက်ပြို့ပြပါတော့ပြပြို့လူလေးရဲ့ဒါဟေးငါကလေးငါကလေးဘယ်လိုလဲတရားလို့မဖြစ်ပဲလေဘာလဲချလေးချတိန်တော့လေငါကဝေးနေတာဟိုမှာစမစ်ဆာဒွန်မစ်မစ်ဟုတ်ကဲ့မင်္ဂလာပါဗျာကျွန်တော်ဒီအိမ်တော်ကြီးက1903ခုနှစ်ကနေ1943ခုနှစ်ထိဗြိတိသျှမင်းသား60နေခဲ့ပါဗြိတိသျှမင်းသား60နေခဲ့တာဟုတ်1943ခုနှစ်လောက်ကြာတော့ကျွန်တော်တို့ဒီအိမ်တော်ကြီးကအင်းလေးတွေကျူးကျော်လာတဲ့ခါမှာဒီအိမ်တော်ကြီးကဖျက်ဆီးခံလိုက်ရတယ်ဘုံကျဲလိုက်တာပေါ့ဘုံကျဲတော့ဒီအိမ်တော်ကြီးအကုန်လုံးပျက်စီးသွားတယ်ဒီစားကောအုပ်ချုပ်စားလာပဲကျန်တော့အောင်2003ခုနှစ်လောက်မှာကျွန်တော်တို့ကဒီအိမ်တော်ကြီးကိုအသစ်ပြန်ဆောက်တာထူးကုန်မီရန်တွေပေါ့တာဝန်ယူပြီးတော့ဒီအိမ်တော်ကြီးအသစ်ပြန်ဆောက်တာပေါ့ဟိုငကုံမူလာပုံနဲ့တန်းပြန်ဆောက်တာပေါ့ဒါပေမဲ့ဟိုတုန်းကရှိခဲ့တဲ့အိမ်တော်ကြီးတော့မဟုတ်တော့ဘူးဟမ်အစ်စ်ပြန်ဆောက်တာဟုတ်တယ်ပုံနဲ့တူပဲ2003မှာကျွန်တော်ပြန်ဆောက်တာဟိုဘောတော့ကကျတော့ကျွန်တော်မီကိုခေါင်းနိုင်တယ်ပါလေသူကဟိုတော့က3တော့ကျတော့မီကိုခေါင်းနိုင်တယ်ပါလေဆိုဟိုတော့ကတော့အတီလောက်ထားပေါ့အဲဒါမှမဟုတ်ညီတို့တို့ခုကကျတော့မီကိုခေါင်းနိုင်တယ်ပါလေအသိမ3တော့ကျတော့အလားတက်တက်လောက်ထားအဲ့လိုမျိုးနည်းနည်းကွဲပြားမှုတွေတော့ရှိတာပေါ့ဒီမှာလေးအင်တို့ရေကူးကန်ကဒီကောင်ကြီးကအင်တို့ရေကူးကန်ကျွန်တော်ဒီရေကန်ကတော့ရေကူးကန်ကတော့ကျွန်တော်တို့ဒီမှာလာတဲတဲ့အခန်းတဲအဲ့ဒီပါလေဟိုဒီမှာပျော်ပဲရှင်မလို့ရအောင်လို့ဆိုတော့ဒီမှာရေကူးကန်နေပါတယ်တုတ်ပြပါဘာလို့ကျွန်တော်ဒီမှာကျတော့တငယ်ချင်းတွေဆူလိုက်ပြုံးလိုက်လာပြောဟိုဒီရေတွေပါလေလာလို့ကြတယ်ပါလေပါလေလူတွေလာလို့ကြတယ်ခုလုံးတာအခုလည်းလုံးလို့ရတယ်သူကဒီမှာဘယ်လိုမျိုးခွဲလိုက်လာပြောတငယ်ချင်းတွေလာပြောအဲ့လိုမျိုးလာပြီးလုံးကြတယ်ပေါ့ဟုတ်ပါတယ်ဒီမျိုးပေါ့အဲ့ဒါကျွန်တော်တို့ဟိုအပေါ်မှာနည်းနည်းလိုက်ပြီးတော့ပြပေးပါဟုတ်ကဲ့ပါဟမ်ဟုတ်ကျွန်တော်တို့ဒီအပေါ်မှာကျတော့ဒီမှာဧည့်သည်တွေပါတဲလို့ရတယ်အဲခန်းနေရှိပေါ့ဒီပေါ်မှာကျွန်တော်တို့တဲလို့ရတယ်ဗျအဲခန်းဘယ်ခန်းကြည့်လို့ရလဲဘယ်ခန်းအခန်းတော့ဝေးပါသူတို့ကပိတ်ထားရနေမှာဗျအဲခုံရမိုက်လဲဒါမျိုးဒါမျိုးဒါမျိုးအရင်တော့ဟာရအဲตั๊ดๆอ๋อสุภยาแลเอ๊ะสุภยาแลดิโลเลดิโลเลสุภยาแลอ๋อมาเอ๊ะเอ๊ะไอเดียเอ๊ะเอ๊ะไอเดียโลบอลโลบอลเฮ้ย1 2 3 okay เอ๊ะได้เคลาบาบิไอ้คันนี่เนี่ยဝင်ကြည့်อ่ะสุยว้าอะไรပြောတာคือล่ะจะชิเสียเลยဟုတ်တယ်ရကြပါရကြတယ်နော်ဒီလေဒီမှာကြည့်လိုက်မိုက်တယ်ကြည့်ဒီလိုကြည့်ဒီရကပါဒီကြာပါဟိုဟိုဖျောင်းဆီလီကွန်ရုပ်ရှိတဲ့နေရာတွေသွားပြီးတော့လေ့လာကြမယ်နော်အဲခိုက်ကိုလိုက်ပြအာမြတ်ခက်junior junior of robert right ကျွန်တော်ကဩဘယင်ခါစာဟူဘရန်များအောက်ကနေအောက်ကနေပဲဆင်းပြီးသွားမှာလေဟိုဘက်ကဟဲ့တူဘာကြည့်ဘာရအောင်လို့ဆက်တာအဲ့ဒီအဲ့ဒီခဲမှာဘာမှမရှိတော့ဘူးတယ်နော်အခွန်အခွန်ဒါကတော့ရှိဟမ်ဘာဟမ်ဘာဟမ်ဘာမာအာဝါးဟာနော်ဒီမှာပြည်ရောဟိုထင်ကြရလူတွေရုပ်ထုတွေပေါ့ဒီမှာနေခဲ့တဲ့မင်းသက်တွေရဲ့လူတွေရဲ့ပုံတွေရဲ့ရုပ်ထုတွေအမွေးရအစာရတာအဲ့ဒါဘယ်ရမာဘယ်ရဒီရုပ်ထုတွေလာဘယ်လောက်ထားရဒီမှာသူတို့ထင်ကြရလူတွေအကြောင်းသူတို့ဒီကုမ္ပဏီကမလောက်တာပဲပေါ့သူတို့ဒီမှာသူတို့ဒီအိမ်ကိုစောက်ဖို့တယ်သူတို့ကဖိနာမျိုးသူကထင်ကြရလူတွေရဲ့ရုပ်ထုပါတယ်ကင်းတီဗောမိမအများကြီးကတီဗောမင်းတော့တီဗောသဘင်းပွားမိဖုရားတွေအများကြီးနဲ့အများကြီးနဲ့သူအဲ့မှာသူစိတ်ညစ်နေတယ်မှာဘာသူစီသွားရမလဲဆိုအိုက်တန်ကအဲ့လိုနော်ကိုကြီးအားတန်အော်ဒါကခုနကဘယင်ခံရုပ်တူပဲနော်ဟုတ်တယ်
ပြတ်ထားတာသူကပထမဆုံးနဲ့နောက်ဆုံးပထမဆုံးမင်းစက်ပထမဆုံးမင်းစက်တော့ကဒါမစ်မစ်သူကနောက်ဆုံးမင်းစက်အော်ဒီဟာကတော့ကန်တော်ကြီးခေါင်းဆောင်ချက်မင်းကြီးပြန်ပြန်啊啊ဂျပန်ကြီးဂျပန်ကြီးဘာလို့ပါဘူးတက်ပြီဆိုတာတက်ပြီဟောငေါ့ရော်ဘူးအဲ့တော့ခုနဆင်ပါဒါဆင်ဒီပေါ်မှာပါရှိတယ်ဟောကဲကျွန်တော်တို့ကတော့ဂါဗနာဟောက်ကိုလေ့လာလို့ပြီးတော့ပါပြီနောက်ထပ်ဘယ်လိုဆက်ကောင်းလဲဆိုတာပြောပြပြပါအဲကျွန်တော်ပြုံးနေရပြီဆိုတော့တော့ကြောက်ရတယ်အများကြီးပဲကျွန်တော်ကနေရာတိတ်နေတိတ်ဘယ်နေရာလှလဲအဲဟုတ်ဒီစင်းမှာချမ်းမတ်သွားလို့လမ်းနေရအရန်လှတမွေလို့အရန်လှတာကြားထဲမှာလေးပန်းပန်းဥယျာဉ်လည်းတော်တော်လှပန်းဥယျာဉ်ဥမို့ပန်းဆိုင်ကွာသူကဒါပေမဲ့တေချာကိုတကယ်ချင်းလောက်တာဟုတ်လားအဲ့ဒါအဲ့ဒီတော့ဝင်မယ်လေဘာလို့လို့စေကကန်တော်ကြီးကန်တော်ကြီးရင်သွားလိုက်ခရင်းနီးနေရပဲဟုတ်ပါပြီဟမ်အဲ့ဒါဝင်နေဟုတ်ကဲ့အဲ့ဒါကြီးသွားလိုက်မယ်ပြည့်စုံကြအားလုံးကလည်းကျွန်တော်သွားမယ့်နေရာကိုလိုက်ကြည့်ခဲ့ပါအောင်လိုက်ခဲ့ပါအောင်နော်ပြင်မနေမှာဆိုတော့ Let's go ကျွန်တော်တို့ခုကန်တော်ကြီးကိုရောက်လာပါပြီကန်တော်ကြီးကိုနှံ့အောင်ရှောက်လဲပါမယ်ကျွန်တော်ကကျွန်တော်ရှောက်လဲမနှံ့ပါဆိုလို့တဲ့ရိုက်ကွေးအဖွဲ့ကကျွန်တော်တို့မစ်ရှင်တွေပေးထားပါတယ်အဲ့ဒီမစ်ရှင်တွေကိုကျွန်တော်တို့တရွဲစီကလိုက်လုပ်ရင်းနဲ့ကန်တော်ကြီးကိုနှံ့အောင်ပတ်ပါမယ်ခင်ဗျာဘာမစ်ရှင်တွေဖြစ်မလဲဆိုတော့ရင်ခုန်တာပေါ့နော်မစ်ရှင်ကဘယ်လိုလဲဆိုတော့သုံးဖွဲ့မှာမစ်ရှင်အရင်ဆုံးပြီးတဲ့အဖွဲ့ကရှုံးတဲ့နှစ်ဖွဲ့ကိုစိုက်တာစိုက်တဲ့ခံလို့ရပါတယ်ဟာကဲအစ်စုငါတို့ခိုင်းမယ်တော့စဉ်းစားမိလားဘာလို့လဲကိုကိုကြီးတွေဆိုမညာအောင်တော့ဟာမညာအောင်ညာကိုလည်းအငဲဆိုညာမှာမဟုတ်ဘူးမရှင်ချင်းဘယ်လောက်လဲချိန်တန်းတန်းတခုကတော့နိုင်ွက်အတွင်းကိုပြောင်းလာမှာဒီကိုဒီကိုရအောင်ပြန်လာပါအခုတော့ကုန်ပြီညာဟုတ်တယ်လို့သိတာဟုတ်ကဲ့အခုစတာလားစနိုင်မတည်စနိုင်မတည်စမယ်ဆိုရင်ပြောင်းယူเออขนาดนี้ไอ้นี่อวาไอ้นี่อวายองเนี่ยลู3รอบก็ไล่ชาพี่แล้วပြောပါแหละชื่อบ่ရှင်ပြေရှင်มวยရှင်มลูอ่ะပြောให้อ่ะกูรู้อ่ะไอ้นี่อปายองเนี่ยไอ้นี่อปายองเนี่ยลู3รอบก็ไล่ชาพี่ပြောပါต้องออกกับพาป략ได้พาป략พ้องได้พาป략พ้องพ้องพ้องได้พาพ้องเอ้ยอะไรนี่ก็ပြောมั้ยคราวละจ้ะรอหัวบลูกระดงไม่กองดูน้องท่าสุดยอดไอ้ขยันอ่ะโหทายลู3รอบก็ขึ้นอยู่ตรงขึ้นอย่าง3 2 1 go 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 นิวนี่อะเปียตะมาเลยกูเรียนอะไรอยู่อ่ะชมพูอ่ะเอ้ามาดิโหอันนี้เนี่ยชมบ่ชิบีชิมวยชมบ่ชิบีชิมวยชิมวยအခုတခြားဖက်လိုက်ရှင်းပေါ်ရှင်းပြီးရှင်းပွေးရှင်းပြီးလာခံပြီးရောရ1 2 3ကိုမောင်းမအပြအပြမင်္ဂလာပါဆက်ပါပြေးသွားတယ်အင်းကိုတော့လည်းပြောအနေနဲ့ဘလူးကတော့မကောင်းဘူးဘူးတော့ဘလူးကတော့မကောင်းဒူတုံးအဒူးနှလုံးတောင်အေးအေးအေးဒီပါဒီပါဒါပြီတရားလေငါလေးအဲ့ဒီလေးကအပြန်အောင်လေးနော်အေးကိုရုတစ်ခွက်ကူညီပေးမလားဟုတ်ကဲ့အေးမရှင်လေးတောအောင်ကပါပြရတယ်ပါပြပေါင်းနေပါပေါ့ဟေးဒါဆက်ပြီးလေးဆက်ပြီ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 း1 2 3ကိုမနာဟာဟာဟာပါလေးဒီဟာလေးကိုပြပြပါလားရှင်းပါရှင်းပါရှင်းပါတော့ရရနော်ပါ Smile ဟဲ့အဝေးပါလို့မိတာမဟုတ်ပါဘူးအဝါအဝါတုံးအောက်ကဖားပြားတဲ့ဖားပြားဖောင်းတဲ့ဖားဖောင်းအဲ့ဒါလေးတခွန်းတော့ပြောပြပါလားအဲတု
ဖောက်ပြရတယ်ဖောက်ပြခုနဖောက်ဖောက်ယေး okay selfie လေးတော့လောက်ရမယ်နော် 1 2 3 ลูกกระดงน่ะกองดูนะลงอ้าอย่าเจ๊ดิบาเจ๊ดิบาอย่าเข้าเดี๋ยวเสียมั้ยเจ๊ดิบาดิบากะอะวาซาเลอะวาเลยเชมพาเชมเปเชมวยเชมลูครับพี่ครับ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 
哎，好嘛好嘛。来，你来。五只龙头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 。耶！兄弟们。兄弟们。兄弟们，我们下来。你又不会了，不会了，不会了，你又不会了，加油，我来了，我来了，我来了，哎，阿松，你哪一位了，你妈妈？No, no, babe, 都是奶奶我。One, two, three, yeah! Hello, I'm not going to be able to get a team. I'm going to be able to get a team. What? Public area. Public area, I'm going to be able to get a team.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  Yeah! I'm going to be able to get a team. I'm going to be able to get a team.耶！太搞我耶！哎，买点东西来呢。哎，那个路老板呗。哎，我们等下路马灯。哈哈哈！哈哈！哈哈！哎呀，不要这边没，这边比较高。这边比较高。这边没有哦，都有。要不要？要不要？要不要？这个税也不高，你这样行不行？我们税干嘛呢？我们税没得弄的。不要。你弄那些路路路干嘛？都来移开来。好的，移开了，移开了，移完了，工都没要，到的，哥哥，今天不要，工都没要，不玩，三干东的，三干东的，怎么的，怎么的 ，OK， 比比嘛要么咯，阿龙，谁进来嘛咯 ，I don't know， 谁进来嘛，看到吗 ？Yes， 我再拿点表来，阿龙，阿龙，你家的朋友已经开嘛没 ？Let's go。你们练的这些就练，我弄个练嘛，拉路啊练。